စက်တီစီတီစတဲ့ဒီအလုံးလေးတွေကိုထိုင်းစကားတွေမှာတော်တော်များများကြားဖို့ကြားလိုက်မယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာအဲ့တော့ဒီအလုံးလေးတွေကလေဘယ်လိုမျိုးနေရာမှာသုံးရမလဲဘယ်လိုချိန်ခါမှာသုံးရမလဲဘယ်လိုချိန်ဒီမှာသုံးရမလဲဆိုတာကိုမသိတဲ့ចောင်းသားចောင်းသူတွေအတွက်ကျွန်တော်ရည်ညွှန်းပါတယ်ခင်ဗျာCT ဆိုတဲ့အလုံးဆို ESC ထော် ET ဆိုတဲ့အလုံးဒီစိတ်ခံစားချက်ကိုပြသတဲ့အလုံးလေးဖြစ်ပါတယ်လေတံပေါ်မှာကစားပြီးသုံးရတဲ့အလုံးဖြစ်တဲ့အတွက်ဘာသာပြန်တဲ့အခါမှာတော့မြန်မာလိုထည့်ပြီးတော့ပြန်လို့ရတာရှိသလိုထည့်ပြန်လို့မရတာလည်းရှိပါတယ်ခင်ဗျအဲ့တော့ဘယ်လိုအခြေအနေဘယ်လိုစိတ်ခံစားချက်မျိုးလဲသူကမျောလင့်ထားတဲ့အရာတခုစောင့်ဆိုင်နေတဲ့အရာတခုဖြစ်စေခြင်းနေတဲ့အရာတစ်ခုခုကဖြစ်လာဖို့အတွက်တိုက်တွန်းတဲ့အခါဖြစ်သွားပြီးလို့စိတ်ကျေနပ်သွားတဲ့ကအလုံးကြီးကျသွားတဲ့ကအချင်းနေနှမျိုးမှာသုံးနိုင်ပါတယ်ခင်ဗျာစာကြောင်းရဲ့နောက်ပိတ်အဖြစ်အသုံးချပါခင်ဗျာဥပမာဆိုပါဆိုကလေးတယောက်ကထိုင်နေတယ်အဲ့ဒါကိုကျွန်တော်ကသူ့ကိုထမင်းစားစေခြင်းနဲ့ဒါကြောင့်မလို့သူ့ကိုရိုးရိုးလေးပဲပြောလိုက်မယ်ထမင်းစားกินข้าวโอเคဒီဒီနားလဲတယ်ထမင်းစားလို့ပြောနေကမှသူကမစားသေးဘူးဒီတိုင်းပဲကြိတ်ကန်ကန်လုံနေတယ်အဲ့ခါမှာကျွန်တော်ကစောင့်ရင်စောင့်နေတယ်သူပါစားတော့မလားမစားနိုင်သေးဘူးအဲ့ခါမှာကျွန်တော်သူ့ကိုစားစေခြင်းနဲ့စိတ်နဲ့သူ့ကိုပြောမယ်กินข้าวเสียทีထမင်းစားလိုက်တော့ထမင်းစားတော့လေထမင်းစားပါတော့ဆိုအဲ့ဒီလိုလေတံဖြစ်ပါတယ်အဲ့ဒီပြောလိုက်တဲ့ဒင်ကအတွင်းမှာပဲသူ့ကိုချက်ချင်းထားလို့စီခြင်းနဲ့လေတံပေါက်ပါတယ်နောက်ဆုံးကြတော့သူကထိုင်စားလိုက်ပြီသူစားကတော့မှပဲကျွန်တော်ကစိတ်ထဲကအလုံးကြီးကျသွားတယ်စိတ်ထဲမှာကြည်နက်သွားတယ်ကျွန်တော်ဖြစ်စေခြင်းတဲ့အရာဖြစ်သွားတယ်အဲ့ခါမှာလေကျွန်တော်ရဲ့လေတံလေးနဲ့ဒီလိုပြန်ပြောပါမယ်กินข้าวเสียทีခုမှပဲထမင်းစားတော့တယ်ဆိုတဲ့ပုံစံလေးနဲ့ပြောတာစိတ်ခံစားချက်ကိုပြတာဖြစ်တဲ့လေတံကိုသုံးရတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟာကိုပြောတဲ့အခါမှာအတန်အနေထားလေးလဲလိုအပ်တယ်နော်ဆိုတော့ဒီ CT ဆိုတဲ့အလုံးဒီအရေးအသားမှာသုံးတဲ့အသုံးနှုန်းဖြစ်ပါတယ်အဲ့တော့စကားပြောရင်ကြတော့သူကလေတံကိုသုံးပြီးပြောရတာဖြစ်တဲ့အတွက် CR ကနေပြီးတော့မှအမြင့်တန်ပြောင်းပါတယ် CT ကနေပြီးတော့မှ ST ဆိုပြီးတော့မှပြောင်းသွားတာဖြစ်တယ်ဒါကြောင့်စောအစထော ET ST ဖြစ်သွားပါတယ်ခင်ဗျာ